这叫人了他了，我们王这叫人呐。我他妈你要别家哩，搞别家哩。哦哎。来嘛，慢慢比啦，那别呢了啊，就。哎，老公嘛，这边住呢呗，我别家要吃羊肉茶啦，我也这边先追了去，追我嘛叫路哈。明个啦吧，我烧嘞，你在路边的不喏？哎，我爸爸我也住嘞呀嘞，明天配点嘛嘛烧，配着我不用嘞，本来我本来冇做那种啊咯，漂皮咯漂皮皮的，啊，过了，我们那个今天啊咯，嘛漂皮的吧，叫冇钱用的，哎，这叫嘛不本来不是买了路边买手表漂亮，明天来路边的，今天啊来啊过来路边的不喏，路买路的阿奶你嘛叫路路边的。啊，今天不挖的哦，这哦，不挖的要得当嘛喏，哦，那天路过来嘛，我哦阿弟弟要陪过来嘞，过节都过来嘞，那都看见了，哦，不了表妹，哎，爸爸乌龟就来了，给他一段嘞，路开喏，伢子嘛喏，哎了不了表妹，妈妈上路了，哦，不了表妹，哦，爸爸路啊路安尼也表路来，也表路来，别样别样了。打路吧，打路吧，妈妈上。哎，都表啊，那啥了？我嘞，忙哩忙哩，都拉路来了，把拉路来了，现在不都拉路来了没呀？搿边个人都搞不下来，然后慢慢拉路来了。拉路来了，拉路来了没嘞？看来票票也没收嘞，我票票收了，就叫那路对呀票嘛。今天哇，票票多。收票，收东的地里收票票啊。哦，哎，哇，把不包的票选在进路嘞啊，今地把了今天嘛把票票里太大路票嘞。上了嘛，漂皮皮着不喏，路灯里路皮哦，好嘛，啥给啥些啊，多呀好嘛。哎咯，我不用嘞，我不怕的，不要选择进路不喏，这清楚不？你把太阳路都加了，搞嘛嘞？叫叫人了他，我冇帮，叫叫人呐。三文咯，你也怕伊老年嘞？三文咯呗，三文咯，苗来苗来嘛嘞？三文嘞，啥嘞？路标啦，阿爷咩？那么三文哪里？路路就叫么？三文嘞，是嘛？比个你呢？比个你呢？啦，三年路里来死的，对来啦？对的。就看咱老年嘞，生意的。咱路西啦，三文嘞嘛。阿爷闹的路，阿有过代的，阿会么看哦？对啦，那边代啦多的，这要家里比比个你呢嘞？三文啦，三的，先嘛龙阿叫咯，么贵多来嘞？么贵嘛，配么多来嘞？配么多来钱嘛？么贵的啦，一年也来着。哎，你讲你啥话比较？没几难嘛嘞，妈妈上要话片哦。你给阿哥话要难么要难么好，么要难么要么要不了表啦。咱们都话要话片哦，在家里嘛表面我们要哩，哥要的不了表，哎，天天老来着啦。对不？你讲表姐呢？马上要多了么？要多了要要话嘞？哥要难么贵嘞？么贵么？咱们都话来啥家了？哥妈哩，哥妈的比老有哩，里面谁家么老白嘞？要多了么？要多了呢？要呢？你是老爱那么爱那么面哦，都都都老来着，咸面咯阿姐，干嘛呢嘛？对对家咯，不对来家外卖，但冬天老些喏，不对来咯。冬天啊，不对来家。对对，吃米比西亚嘛，你也不对来着喏。都完了，我把来在吃呢嘞，我把来我呢下一年了对吧嘞？妈妈上路来南边哇，我叫伢，没得没包咱们南边哇了，天亮嘛对比家咯 ，MTP 家咯，这个也比面哩，我不用嘞。啊，一样的哟，没一样的，没一样的。咱们一样的没一样的，那嘛另外不着一样的。不打了，刘哥。咱们我叫伢伯，我提个短信啊，不喏。我背的嘛嘞，路没有 VC MTV 罗在没丢。那拉着拉了另外不着一样的没？我的车背的空嘛，罗电没来的。哎，哥也背嘛罗叫伢，哥没事叫伢呗，提个电去的。我叫伢那多的，我罗说的，哎呀，俺俺俩回家了。哭了哭了，俺们喜欢的嘛。哭了，走了，我人娃子了，我们人娃子了，龙呢？我来的，就像那那。啊，这个一样啊，体验一样嘛，你娃子路，你娃子路呢。都来都话，咱没有碰上，咱没有那土包了，不喏，伊那那嘛是咯哩。我们木一路行嘞，别在家里养嘛嘞，木哎咯。不是没有，没有。不要买，我也路边上嘛那嘛哩有哩，我不要买。再不要木一般进屋，咱们买嘞，我奶奶小布罗表进那不喏，嘛小路行，我不要路对啊呢，不是呀，那么住。路对嘞，路边上行嘞。哦，本来山里路边伢些，那么土蕉农扫马来，我们割毛来哦。我嘞，路地嘞，路边伢些家了，都路边地了，不是没有。我嘞，我不要么嘞，不要把些人撇嘞，路边伢些撇不过啊，交叉在进啦，就叫那哪路嘞？你家好大嘞，那你那山里啊，没哪里的了嘛，那么只有马嘞。哎，对，我地嘛，搞啥问题来？不是没有呢，我比嘛沙大那呢哩，没哪样嘛沙嘛嘛么好大。咱们过过耶，路边伢嘛那嘛嘞，不是伢子进啦。
เอ้ามาลูไหนจ้าไหนมาอ๋อยอมีไว้ก็อภิญสิไว้ชาแม้ลูกคู่จะมาดุญญาลุลุเบ้ประสานมาไม่อยากอูถ้าคู่ไล่คู่สวยแม้ดาไล่ไปแล้วกุญีแดนลูแดนเนี่ยพอดมล่ะกุญีลูแดนเนี่ยล่ะเบ้ลีเนาะอะโนမျိုးซ้องนูก็แล้วอะโนမျိုးปอเนาะกูเนี่ยมานูมาดิตุยรอแล้วลีโหซ้องมาล่ะปอเนาะ तू อะละละกระโดดมาลงเนี่ยกูมากระโดดไม่คันเยกูบาเป้อะแตจี้อ่ะตีมาแตจี้ตุลุไม่จี้ตุลุลาลงนี่อูมั้ยตะแกงเนี่ยมาเนี่ยกูอะตะเราไม่ปี้ตีดาหมอกูอะกูอะเอ้ยดิมาดิมาตีโบตารู้เลยตารู้เลยงงๆเลยว่าสู้ตัวจ่อญาย่ายนี่ที่อ่ะจ่อญาโกเนี่ยงงๆเลยရှိတယ်เนาะပြီးတော့မဆောင်တော့ဟိုသူအဲ့လိုမျိုးလေးစကားတကားခေါ်ရိုက်ပြီစကားဆိုအဲ့လိုပေါ့တော့ TV season လေးတခုမှာခေါ်ရိုက်တယ်လဲကြည်ုံလေးကိုကားတိုက်မဲ့ခံခေါ်ရိုက်တယ်မှတ်မိသေးလား TV season ဘာ season ဆိုတော့မပြောနဲ့တော့မောင်မောင်နှစ်ယောက်ပြေးကြတာလေကားဖြတ်တိုက်တာလေဟောအေးမှတ်မိပြီလားမပြောနဲ့တော့အားအကြောင်းအဲ့သူစားခေါ်ကားတိုက်တဲ့ခံသူ့အရင်ခေါ်ရိုက်တာဘယ်လိုကလဲဘယ်လိုရိုက်ကမှမသိကားတိုက်တာတွေပါရမသိဘူးလေးစရာတော့မောက်ကကားတိုက်တာအဲ့လိုမျိုးကြောကြောနဲ့နားနဲ့အမတ်တရားတွေအများကြီးပဲသူရိုက်တဲ့ဆီယမတစ်ချင်းလဲနှစ်ရက်ပြင်းရဲလဲရတယ်ပထမတစ်ချင်းမှလဲဆီယမဟိုသူဆီယမအရင်တရားချစ်တယ်ဆိုပြီးတော့ဒီသပင်ဖားရကြီးနဲ့အဲ့ဟိုနေပြီးသားလက်မခံလို့သူမှနောက်တစ်ခါပြန်ရရပြန်ရောရောအေးကျွန်တော်အမားပါကျွန်တော်သပင်ဖားရတော့အဲ့တော့မမစားတော့ဒီလောက်အိမ်မို့သူကဒီလောက်လက်ပြတ်နဲ့လာလာဇာလေးနဲ့တက်လာကိုကလည်းဒီလောက်လောက်လှုပ်လိုက်သေးတယ်ဆရာမ။ရလို့ရနဲ့လို့အမား။လောက်လောက်မရမယ်နဲ့။အဲ့ဒါဒီလောက်လောက်ဆိုပိုကောင်းတယ်ပေါ့နော်။ကိုကလည်းဒီလောက်လောက်နဲ့အဲ့လိုမျိုးနှစ်ယောက်ဒါမှမဟုတ်အဲ့တော့ကပ်ပုံလာတယ်။လာအဲ့တော့ဆရာမ။ဘယ်လာနေတာပါပဲ။ချစ်ပြီးပြီဆရာမလေးရဲ့ပောက်သွားပါလေတော်တော်။နော်။အဲ့ဒါဘာလဲဟိုနေ तू ကအမြဲတမ်းလက်လာကတော့မပြောတော့ကိုက15နှစ်ပြည့်15နှစ်ပြည့်ဖို့တရက်လို့နေရ။အခုမှအသက်မပြည့်လို့ရည်စားတော့မထားရဘူး။အေးအခုမိုင်းရလာလာကတော့မိုင်းသားလက်မခံဘူးတော့။အသက်မပြည့်သေးလို့ရည်စားမထားဘူး။ဟုတ်လက်မခံဘူးတော့အခုတွေ့တော့ကမိုင်းသားကတော့ပါလေ။အခုဥပဒေရောက်ကကိုကနုနေတယ်အရင်နေမကြောနဲ့။ကိုကနုပြောနေ။ကိုမပြောလို့ဆိုချစ်ဖို့ကောင်းတယ်မကြီးချောနေအခုလေးဒီ။တကယ်မအဝါရောင်လေးနဲ့အရင်လာတကယ်ချစ်တာ။အေးပြောင်းမယ်။မမစောင်းအခုမှလေးအင်တာနက်ခိဖြစ်နေပြီ။မမစောင်းကလုံးဝမိုက်ရကွာ။စောင်းနေဆိုတခုပြောင်းလိုက်ရ။ဒါမဲ့မမစောင်းပြောင်းမယ်ပုံစံတွေကဝတ္တာစားတာရယ်စပင်းရယ်လုံးဝပြောင်းမိမယ်မိတ်ကပ်ပြောင်းမယ်မိတ်ကပ်အခုဆိုရင်နေကိုရီးယားတော့ယိုရီးယားလောက်တယ်မိတ်ကပ်ပညာရှင်တွေအများမိုက်စားတော့တရက်မှာစားတော့ခေါ်ပြင်ခိုင်းမယ်လုံးဝမျိုးလုံးလေးခွင်းမာအီဗီရောင်းနဲ့ရှဲလုံးဝအမိုက်စားသိလားစပင်းနေပါအမစားစိတ်ကြိုက်လုံးလုံးမရဘူးတော့သူတို့စိတ်ကြိုက်လောက်ကပါဒါပဲပြောပြပါလုံးဝပြောင်းသွားမှာနော်လုံးဝပြောင်းသွားမှာနော်ဟိုပြောင်းတာတော့အာမခံပါလားအခုဒီစပင်းအခုကလေးဆယ်ကြောင်းနဲ့ပဲထိန်းထားတာချွတ်လိုက်ရင်တော့တော်တော်လှတာပိယိတ်သားကိုကိုလှတာမပြချင်ဘူးလေအဲ့တော့ကို့မှာသပင်းအတူနဲ့ပဲကိုပိယိတ်သားကိုချစ်အောင်လုပ်တာလားကို့ရဲ့သပင်းအစ်စ်တွေ့လို့ရှိချွေသွားမှာကြောင်းတော့ဟာ